premiano ma ဒီရမင်တွေတစ်ပြည့်တည်းတားကြည့်လို့အားရရရှိပြီးဒိမတာတဲ့မမေကပြောတယ် premiano ma ဒီရမင်တွေတစ်ပြည့်တည်းပကောက်ပြီးပူကြမှာတာပေါ့လမ်းပျော်နေတဲ့လူငယ်တွေတို့ပဲပျော်ပျော်လေလွင့်နေရှာတဲ့ကလေးတွေတို့ပဲဆိုဆိုပေါ့သူတို့တွေသူတပားရဲ့ဥစ္စာပစ္စည်းကိုမတရားတဲ့နည်းနဲ့မယူမိအောင်သူတို့လုံအားနဲ့ဖန်တီးထားတဲ့အဟောင်းတဲ့ပစ္စည်းပဲဖြစ်ဖြစ် recycle ပေါ်တဲ့အဆုံးပစ္စည်းပြန်သုံးတာပဲဖြစ်ဖြစ်အဲ့ဒီကလေးတွေလုံအားနဲ့ထွက်လာတဲ့ပစ္စည်းတွေကိုကျွန်တော်တို့ဝယ်ပြီးတော့အားပေးနေတယ်ထင်ရှားတဲ့လူတွေကိုယ်တိုင်အဲ့ဒီပစ္စည်းတွေကိုသုံးပြီးတော့ဂုဏ်ယူကြနေတယ်ပြောချင်တာကတော့တောင်းလာတဲ့စာရင်ရောင်းလာကတာတယ်ဆိုတဲ့အစ်စ်မျိုးကျွန်တော်တို့အဲ့ဒီကလေးတွေကိုဖြစ်စေချင်ပါတယ်ဆိုင်စင်တာကိုကျောင်းသားကောင်းဆောင်ကုမ္ပဏီကိုနိုင်ငံဥဆောင်ဖွင့်နေပေးခဲ့တာဖြစ်တယ်လို့ဆိုင်စင်တာဟာဒီဂျစ်တယ်ခေတ်မှာကလေးငယ်တွေမိုဘိုင်းဖုန်းတွေဂိမ်းတွေနဲ့ပဲအချိန်ကုန်နေမှာစိုးရိမ်နေတဲ့အတွက်စာအုပ်စာပေဖတ်ကြည့်ဖို့ရည်ရွယ်ပြီးပြုလုပ်ခဲ့တာဖြစ်ပါတယ်နာဂတ်ကလေးငယ်တွေကိုချစ်ဆက်မဲ့ဘဝအခြေအနေကြောင့်လည်းလူမှုဆက်ဆံရေးအခြေအနေတွေကိုသိစေချင်ပါတယ်လို့ကျောင်းသားကောင်းဆောင်ကုမ္ပဏီကိုနိုင်ငံအခုလိုပြောပါတယ်ကလေးတွေကိုဆိုရှယ်ဒီလင်းခေါ်တဲ့လူမှုဆက်ဆံရေးကိုလည်းသိစေချင်တယ်။နောက်တစ်ခုကလွတ်လပ်ပွင့်လင်းမှုဒီမြို့မှာခင်ဗျားတို့ကျွန်တော်တို့ကြီးပင်းလာတယ်ကွန်ကရစ်တုံးတွေထဲမှာပဲနေ့စဉ်မုန်းကျနေရတဲ့ကလေးတွေကိုကျွန်တော်ဒီကောင်းငင်အပြာကြီးအောက်မှာရခင်းစိမ့်ပေါ်မှာပော့ပါစေချင်တယ်။အဲ့ဒီရည်ရွယ်ချက်တွေလည်းပါတာပေါ့။တခြားရည်ရွယ်ချက်တွေလည်းရှိပါတယ်။အဓိကတော့ကျွန်တော်မိတ်ဆက်ချင်တာကဒီကလေးတွေတဲ့စာအုပ်စင်တွေနေရာတကာမှာလိုတယ်ဆိုတာကိုကျွန်တော်စပြီးတော့မိတ်ဆက်တာပါပဲ။ပါအခက်ခဲကြုံရလဲဆိုတော့ကလေးစာပေတော်တော်ရှားတာကိုတွေ့ရတယ်ကျွန်တော်တို့တတ်နိုင်လက်လမ်းမီတော့ကျွန်တော်ဆုထားပါတယ်ပြိုခင်အဖွဲ့ကိုတည်ထောင်သူမက်စိန်လက်မောင်ကပြိုခင်ချိုင်းစင်တာရဲ့ချစ်ဆက်လုပ်မဲ့အစီအစဉ်တွေကိုခုလိုပဲပြောပါဗျာကျမတို့ကဒီပွဲတစ်ခုတည်းမဟုတ်ဘူးတခြားပန်းခြံတွေပါလဲတစ်မျိုးလုံးအနဲ့လုံးပါဆိုတော့အငယ်ရွယ်အလူရှင်တွေအနေနဲ့ပေါ့နော်စာအုပ်တွေဖြစ်စေတောင်မောင်ရဲ့ဗီဒီယိုတွေပေါ့ကလေးကစားကြရဖြစ်စေဟိုလူဖို့လည်းဖိတ်ခေါ်ပါတယ်ဟုတ်နောက်ပြီးတော့စနေတနေ့ခွနေပါလဲကျမတို့ activity လေးလုပ်ဖို့ရှိပါတယ်ဟိုဒီဆရာမပန်းရိပ်ဖြူကနေပြောမှာ parenting နဲ့ပတ်သက်တဲ့ဟောပြောပွဲပေါ့ကလေးနဲ့သက်ဆိုင်တာလေအဲ့ဒါကိုလည်းစနေတနေ့ကြောက်လို့ရှင်လာရောက်ပူပေါင်းပြီးဖိတ်ခေါ်ကြပါတယ်ပြိုခင်ချိုင်းစင်တာမှာကလေးတွေအတွက်ကလေးစာပေကြီးရေးဆွဲနိုင်မဲ့အစီအစဉ်တွေနဲ့ကလေးတွေကစားဖို့အယုတ်ပြပါထားချိပေးထားမှာဖြစ်ပြီးပန်းရှံဖွင့်ချိန်ကနေပိတ်ချိန်အထိပိတ်ရမရှိဖွင့်ပေးမှာပဲဖြစ်ပါတယ်။ဆိုင်းစင်တာကနေနောက်ပိုင်းမှာလေးရင်းကလေးငယ်တွေအတွက်ပြည်နယ်ထူထောင်ရေးကော်နာလေးတွေဖွင့်လှစ်ဖို့စီစဉ်ရှိတယ်လို့လည်းသိရပါတယ်။